င်္ဂလာပါရှင်ကျမတို့ဖူအီရင်ွယ်ပါဒီဗီယိုမြန်တန်ကြရနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါရှမ်းပြည်နယ်မြောက်ပိုင်းတီပေါ်မြို့မှာစစ်ကောင်စီကစက်တင်ဘာလ15ရက်နေ့နဲ့16ရက်နေ့နှစ်ရက်ဆက်တိုက်လေကြောင်းကနေပုံကျဲတိုက်ခိုက်တာကြောင့်အရသားတယောက်တေဆုံးပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်ရီရှင်းဂိတ်ပေးကိုလေကြောင်းကနေဘုံတလုံးကျရောက်ခဲ့လို့အမျိုးသမီးငယ်တယောက်တေဆုံးသွားတယ်လို့စမ်းမာလာဦးရင်နာမှာလည်းဘုံတလုံးကျရောက်ခဲ့လို့TNL အဆောင်စစ်သားတယောက်တေဆုံးသွားပါတယ်။မြို့ရဲကနေရအများစုကိုလည်းစစ်ကောင်စီကလေကြောင်းကနေဘုံကျဲသွားတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါရယ်။စစ်ကောင်စီကစက်တင်ဘာလ15ရက်နေ့ရော16ရက်နေ့တွေမှာပါလေရင်နဲ့ဘုံကျဲတဲ့အပြင်လက်နက်ကြီးနဲ့ပါပစ်ခတ်ခဲ့လို့ရက်ွက်ထဲဘုံနဲ့လက်နက်ကြီးကြီးကျရောက်ပောက်ကွဲခဲ့တယ်လို့ဆိုပါရယ်။စက်တင်ဘာလ15ရက်နေ့တုန်းကလည်းမြို့ပြင်ကြောင်ပြင်းရွာဘက်လေရင်ဘုံထိလို့အရသားတယောက်ထိခိုက်ဒဏ်ရာရှိခဲ့ပါသေးတယ်ရှင်။ရန်ကုန်ပဲခူးအဝေးပြေးလမ်းမပေါ်ကစစ်ကောင်စီတက်ဂိတ်တွေမှာအခုစက်တင်ဘာလတတိယပတ်ကစတင်ပြီးလိုင်းကားနဲ့ခီးသွားတွေကိုအရင်ကထက်စစ်ဆေးမှုတွေပိုတင်းကျပ်လာတယ်လို့ခီးသွားတွေစီကနေသိရပါဗျ။ရန်ကုန်ပဲခူးအဝေးပြေးလမ်းမပေါ်မှာအရင်ကရန်ကုန်အထွတ်ပဲခူးအဝင်ဂိတ်တစ်ခုနဲ့ zero mile ဂိတ်တစ်ခုသာရှိခဲ့ပေမဲ့အခုခါမှာတော့လှဲကူး ice school ကိုပိုင်အထက်တန်းကျောင်းအနီးမှာစစ်ဆေးဂိတ်တစ်ခုထပ်တိုးလာပြီးစစ်ဆေးရေးတွေလည်းပုံမတင်းကျပ်လာတယ်လို့ခီးသွားတယောက်ကပြောပါဗျ။လူငယ်ပိုင်းတွေကိုအဓိကထားစစ်တာဖြစ်ပြီးသွားရိုက်စေးတွေကိုပါယူခွင့်မပြုပဲသွားရိုက်စေးပိုင်ဂိတ်သေးကိုခေါ်သွားပြီးစစ်တယ်လို့အစစ်စေးခံရသူတယောက်ကပြောပါရယ်အရင်က zero mile gate မှာနေပြီးတော့သွားမဲ့ကားတွေကိုသာစစ်စေးပေမဲ့လက်ရှိအချိန်မှာရန်ကုန်ပဲခူးကားတွေကိုပါစစ်စေးမှုတွေပြုလုပ်နေပြီးဂိတ်တွေမှာလူငယ်အရွယ်တွေကိုအဓိကထားစစ်ပြီးခီးဆောင်အိတ်တွေအထိပါအသေးစိတ်စစ်စေးနေတယ်လို့ဆိုပါရယ်ရှင်မိုးပြည့်ရေကာတာဖောက်ချောက်မှုကြောင့်ဘလူးချောင်းဘေးတလျှောက်နဲ့လွိုင်ကော်မြို့ပေါ်နေရာတချို့မှာရေလွှမ်းမှုနေပါတယ်။လေစပါးကင်းတွေလည်းပျက်စီးတဲ့အတွက်ရေဝေးလွန်ကာလမှာစားနပ်ရိက္ခာပြက်လက်မှုနဲ့အင်ဆိုင်ရနိုင်တဲ့အကြောင်းစိုးသူအောင်ကသတင်းပေးပို့ထားပါတယ်ရှင်။စတေမာ9ရက်ကစလို့မိုးအဆက်မပြတ်ရွာတာကြောင့်တခြားဒေသတွေနေသူကရင်ပြည်နယ်မှာလည်းနေရာအများစုမှာရေလွှမ်းမှုတွေနဲ့ကြုံတွေ့နေရတာပါ။ဒါကြောင့်ပဲဖဲခုံလွိုင်ကော်ဒီမော့ဆိုဖရုဆိုနဲ့ရှာဒိုမြို့နယ်တွေကပြည်သူ3000ဝန်းကျင်အတွက်အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ KNDP ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကထုတ်ပြန်ပါတယ်။စက်တင်ဘာ16ရက်မနက်ပိုင်းအထိကတော့ဒီမော့ဆိုမြို့နယ်တွေကနေရာတချို့မှာရေပြန်ကျတာမျိုးရှိပေမဲ့မိုးပြဲရေကာတာကနေရေလွတ်တာကြောင့်လွိုင်ကော်မြို့ပေါ်အထိရေနှစ်မြုပ်မှုတွေပြန်ကြုံလာရတယ်လို့မြေပြင်မှာကူညီနေသူတွေကပြောပါတယ်။အရင်ကမိုးရွာတဲ့ဟာကတော့ဒီအထူးသဖြင့်ဒီမော့ဆိုနောက်ဘက်ဟာကတော့ยีนน่ะเปียกใจป่ะเนาะอะคูกาดิแฟเอ็งแท้ก็นี่ถั่วละได้ยีนี่ก็อันตรายขึ้นเนี่ยเนาะเราไลค์โกนาตะจ้อลงยีนี่ก็ยัวตลอดเหมียๆก็เมียวอันแน่ๆนึกได้ยัวสออกกลุ้มยกนี่ป่ะเนาะอะคูอ่ะแตบีแตบขึ้นเลยครับตีทาตะลอดดีบลูช้องเนี่ยมีได้ยักกั่วมาชามบายโดตะกูโดนานก่อตุนานก่อป่ะเนาะอันน่ะตะจ้อก็ยีตลอดเนี่ยแตบลาไปป่ะเนาะพวกมันนานก่อสอซ้องๆป่ะนานก่อสอโหไอ้เนี่ยที่ยอกกูจ้าพี่ဒါတင်နေတဲ့ရက်ကွက်လေးဆိုရင်အကောင်ကြီးဟာရောက်နေတယ်ပေါ့နော်အဲလိုမျိုးပြီးခဲ့တဲ့ရပိုင်ကရေကြီးမှုကြောင့်တော်လိုင်းရဲပေါ်18ရောက်အပါအဝင်လူ25ရောက်ဝင်းကျင်ထိခိုက်သေဆုံးခဲ့ရပေမဲ့နောက်ထပ်သေဆုံးတာမျိုးမကြားရတော့ဘူးလို့ဒေသခံတယောက်ကပြောပါတယ်ဒီမော့ဆိုဘက်မှာဆိုရင်အနည်းဆုံးဒုက္ခသည်စခန်း9ခုကဒေသခံထောင်ထဲချီရွှေ့ပြောင်းခဲ့ရပြီးလမ်းမဆက်သွယ်ရေးအခက်အခဲကြောင့်နေရာစုံကိုတွားရောက်ကူညီတာတွေမပြည့်လုံနိုင်သေးဘူးလို့ကူညီပေးနေသူတွေကပြောပါတယ်ဒီစစ်ဆောင်တွေအကုန်လုံးကတော့ထိခိုက်မှုတော့မရှိပါဘူး။ဒါပေမဲ့အဲ့ဒီစစ်ဆောင်တွေတဲထားတဲ့ယာယီတဲတွေပေါ့နော်။ယာယီတဲတွေကတော့ဒီအဲရေထဲမျိုးသွားတာကောပြီးတော့ရေမြုပ်သွားတာကောအလုံးပေါင်း200ကျော်မယ်ရှင်။ပြောအဲ့ဒီအဲပိတ်မိနေတဲ့တီတူတွေလည်း200လောက်ရှိမယ်ရှင်။ဟိုးအစားအနေကြက်လောက်ရမဲ့တဘောပေါ့။ဒါဆိုအခုကစပားတွေစိုက်ထားလဲရေကြီးလို့ဟုတ်ဗမာပြန်မရနိုင်တော့လေရိတ်ခါတွေလည်းအကုန်မျောသွားပြီးမရှိမဟာလည်းအကုန်မျောသွားပြီးရေနဲ့သူပါသွားပြီးဆိုတော့ဒါတော်တော်ခက်ခဲရပါတော့။ဒါကြောင့်ပဲကရီနီတဲကဆစ်ဆောင်တွေနဲ့ရေဘေးသင့်ပြည်သူတွေအတွက်စမ်းစီစားနဲ့တောက်သုံးရေလိုမျိုးရိတ်ခါတွေအပြင်စေးဝါးတွေမိုးကတွေနဲ့သကွေအသုံးဆောင်တွေလည်းအရေးပေါ်လိုအပ်နေကြောင်းပြောပါရယ်။ဒါအပြင်လွိုင်ကော်မြို့နယ်တဲကဒေသခံတွေစိုက်ပျိုးထားတဲ့လေစပါးအေက3000ကျော်ဒီမော့ဆိုမျိုးနဲ့ကစပါးဆိုင်ကြီးက1000ကျော်ပျက်စီးဆုံးရှုံးခဲ့တဲ့အပြင်ကောက်ဘဲသီးနှံတွေလည်းရေနစ်မြုပ်မှုကြောင့်ပျက်စီးခဲ့ရကြောင်း IEC ကထုတ်ပြန်ထားပါဗျ။ကောက်တွေကိုရေတက်ရတော့မယ့်အခြေအနေမျိုးတွေဟိုရှိတဲ့အခြေအနေမျိုးမှာအခွက်ကြီးလွန်ပျက်စီးသွားတဲ့အားမျိုးတွေဖြစ်နေတယ်။အဲကြောင့်မလို့
nuku kerja kan kulit si tu roya di ludes itu nanti tamu kuni ni lihat kap lulu lama ya si de tekan ni mah aku di udah pada ni dia lepas pure hari lalu dia hari aku lagi dah luar ya soro di lama tu nalla tala nalla soro si lihat kap dia lama ni ni di jenol di satu banyak si muka tu dole jantai ni kah si me jenol di angin bega roh pepe u ni program mana ni kah lah ni si me sih ha. Rajang bay ANC ye luda jin sana thoda ini, biar le tudong ini tanah si go. Ajinga agunyi tongza, telah gu sangazang wujin da yage bime, si beden kalamaro, asang ye tongze eti, tadu lakhan yashi lajang tuga adi bivare. Korin ni si beden bidure go, dolan ye poe ziri, biruin biba chisai, didagan prai dane, lumu gunyi poe riga adiga gunyi ni jajang tiya bare. Lashi Chinti Didagan Li, Praida Apoe Ziri Ne, Sekongsi Lao Gan Apoe Riye Adi Biuja Iya, Majong Sabu Yeji Mune Mibyo Muri Jao, Korini Didag Abawin, Myanmar Nga Anambia Ma Te Songdu Tonya Jo Ne, Piao Songdu Tatang Wenjin Ti Shini Ware, Chano Sudu Aungma. Cha Didagan Li Mumbi Nego Piatan Tuala Jatu Rigo, Jango Molemyai Ne Molemyai Ye Kalamayin De Shao Ga Sekongsi Sisi Gaitu Ma, အထူးတင်းကျပ်စစ်ဆေးမှုတွေလှုပ်ဆောင်နေရလို့အင်းစည်းအငှားကမောင်းနှင်သူတွေကပြောပါရယ်။မွန်ပြည်နယ်သားတဆယ်မြင်းဆောင်မှတ်ပုံတင်မဟုတ်တဲ့အခြားဒေသကခရီးသည်တွေဆိုရင်စစ်တပ်ထိုင်နေကိမ်းမှာတအူးကိုငွေကျပ်900ငါးနဲ့1000အထိပေးဆောင်နေရတယ်လို့မော်လမြိုင်ရန်ကုန်ပြည်ဆွေးနေတဲ့အင်းစည်းအငှားကမောင်းနှင်သူတအူးကဒီဗီဗီကိုပြောပါရယ်။ဒါကြောင့်လိုက်ပါလာတဲ့ခရီးသည်တွေကမွန်ပြည်နယ်သားမဟုတ
မတရားငွေတောင်းလေးရှိတယ်လို့ဆိုပါတယ်။ဒါပြင်စစ်စေးဂိတ်တွေနဲ့ကားလက်မှတ်အယောင်ဌာနတွေမှာလည်းမွန်ပြည်နယ်သားမှတ်ပုံတင်မဟုတ်သူတွေကိုရက်ွက်အုပ်ချုပ်ရေးမှုနဲ့ရဲစခန်းထောက်ခံစားပြနိုင်မှသာလက်မှတ်ရောင်းချပေးရရှိတယ်လို့ဒေသခံတွေကနေသိရပါတယ်ရှင်။ဒီဗီဒီယိုမြင်တန်ကြားရနောက်ဆုံးရသတင်းတွေကိုရှုစားခဲ့ရပါ။ကျမတော့ဖူးဦးရင်ွယ်ပါ။ကြည့်ရှုနာအစဉ်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူပဲတင်ရှိပါတယ်ရှင်။